အဆိုရောလေဒီဂါဂါဟာပြင်းထန်တဲ့နာကျင်မှုဝေဒနာကိုခံစားနေရတာကြောင့်ဥရောပနဲ့တောင်အမေရိကတိုက်မှာကျင်းပမဲ့ဖျော်ဖြေရေးဆွဲခုကိုဖျက်သိမ်းလိုက်ပါတယ်။ဖျော်ဖြေရေးစီစဉ်တဲ့ Live Nation ကတာဝန်ရှိသူတွေကတော့"သူမရဲ့နာကျင်မှုဝေဒနာကြောင့်ဖျော်ဖြေရေးမှာသူမရဲ့စွမ်းရည်တွေကိုထိခိုက်စေနိုင်တယ်"လို့ပြောဆိုခဲ့ပါတယ်။ဒါကြောင့်အခုလိုဖျက်သိမ်းလိုက်ရချောင်းကိုလည်းပြောခဲ့ပါသေးတယ်။စနေနေ့ကထုတ်ပြန်တဲ့ Lady Gaga ရဲ့ကြေညာချက်မှာသူမအနေနဲ့ပရိသတ်တွေကိုစိတ်ပျက်စေခဲ့လို့အလွန်ဝမ်းနဲ့ကြေကွဲရကြောင်းဖော်ပြထားခဲ့ပါတယ်။သူမရဲ့ကျန်းမာရေးစောင့်ရှောက်မှုပေးတဲ့အဖွဲ့ကသူမရဲ့ဝေဒနာပြန်လည်သက်သာစေဖို့အိမ်မှာနားနေဖို့တိုက်တွန်းခဲ့ကြောင်းကိုလည်းဖော်ပြခဲ့ပါတယ်လေဒီဂါဂါဟာလာမယ့်တနင်္ဂနွေမှာလန်ဒန်က O2 အားကစားကွင်းမှာဖျော်ဖြေဖို့စီစဉ်ထားပြီးဗြိတိန်၊ဆွစ်ဇာလန်၊ဂျာမနီ၊ဆွီဒင်၊ဒိန်းမတ်၊ပြင်သစ်နဲ့ဘရာဇီးနိုင်ငံတွေမှာလည်းစတိုက်ဖျော်ဖြေသွားဖို့ရှိနေတာပါလေဒီဂါဂါဟာပြီးခဲ့တဲ့စက်တင်ဘာလတုန်းကလည်းဥရောပမှာကျင်းပမဲ့ဖျော်ဖြေပွဲကိုဖျက်သိမ်းခဲ့ရပြီးတစ်ခုလုံးပြင်းပြင်းထန်ထန်နာကျင်မှုခံစားခဲ့ရတာမို့ Rio de Janeiro မြို့ကဆေးရုံကိုပို့ဆောင်ခဲ့ရပါသေးတယ်သူမရဲ့ပြန်လည်ဖျော်ဖြေမှုတွေအဖြစ်မြောက်အမေရိကမှာနိုဝင်ဘာလကပြန်လည်ဖျော်ဖြေခဲ့ပြီးဇန်နဝါရီလထဲမှာလည်းဥရောပမှာပွဲပေါင်းများစွာဖျော်ဖြေပေးခဲ့တာဖြစ်ပါတယ်